မန္တလေးစေကျော်ရောစေယုံကြီးအတွင်းမှာရှိတဲ့ဆိုင်ခန်းတွေဖောက်ထွင်းခံရမှုဖြစ်ပွားခဲ့တာကြောင့်ပစ္စည်းပျောက်ဆုံးမှုအခြေအနေတွေသိရှိနိုင်မှုစေယုံကိုယ်စားလှယ်ရှိမှာရှုံဖွင့်စစ်ဆေးတာတွေပြုလုပ်ခဲ့တယ်လို့စေကျော်ရောဆောင်အဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။အော်တိုဝါခွနရဲ့ညမိုင်းကအစင်းမြင့်စေကျော်ရောအေယုံနဲ့အေရှုံကြားညီညီတဲ့လေကအပေါက်ကတန်တကားကိုကလန့်ပြီးလူဝင်
ို့လုံကြီးစကတ်နဲ့အဝိအထည်တို့ပျောက်ဆုံးနေတာကိုစစ်ဆေးတွေ့ရှိခဲ့ရပြီးကောင်တာအန်ဆွဲတွေဖွင့်ခံထားရတဲ့ဆိုင်ငါးဆိုင်ကိုတွေ့ရှိခဲ့ရကြောင်းအဲ့လိုပဲ H ယုံမြင်ညီတဲ့နဲ့ပထမတက်ယုံအတွင်းမှာရှိတဲ့ဆိုင်တို့မှာအန်ဆွဲတွေဖွင့်ထားတာကိုတွေ့ရှိခဲ့တဲ့အတွက်ဆိုင်ရှင်တွေထံဆက်သွယ်မေးမြန်းမှုပြုလုပ်ခဲ့ရအန်ဆွဲတွေအတွင်းမှာငွေနဲ့အဖိုးတန်ပစ္စည်းတွေမထားရှိခဲ့တဲ့အတွက်အဲ့ဆိုင်တွေကနေပစ္စည်းပျောက်ဆုံးမှုမဖြစ်ခဲ့ပေ A ယုံမှာရှိတဲ့ဆိုင်ငန်းတွေကနေသာပစ္စည်းတွေပျောက်ဆုံးမှုဖြစ်ပေါ်ခဲ့တာကြောင့်ဆိုင်ရှင်ကိုခေါ်ယူပြီးပျောက်ဆုံးစည်ရင်မှတ်တမ်းယူကာသက်ဆိုင်ရာနေမြေရဲစခန်းမှာအမှုဖွင့်လှစ်ဆောင်ရွက်ထားတယ်လို့ဈေးကြိုတော်ဆောင်အဖွဲ့ကထုတ်ပြန်ထားပါတယ်မန္တလေးဈေးကြိုတော်မှာကိုဗစ်ရောဂါကူးစက်ဖြစ်ပွားမှုတွေကြောင့်ကာလကြာရှည်ပိတ်ထားရာကနေပြီးခဲ့တဲ့ဧပြီလနဲ့မေလအတွင်းဈေးရုံအတွင်းဆိုင်ငန်းတချို့ပြန်လည်ဖွင့်လှစ်ရောင်းချမှုပြုလုပ်ခဲ့ပေမယ့်ဇူလိုင်လအတွင်းမှာကိုဗစ်ရောဂါကူးစက်ဖြစ်ပွားမှုပြန်လည်မြင့်တက်လာတဲ့အတွက်ဆိုင်ငန်းတွေပိတ်ထားတာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာအဆင့်မြင့်ဈေးကြိုတော်နဲ့တိုက်တန်းကြီးဈေးပိတ်ထားတဲ့အတွက်ဈေးအတွင်းမှာရှိတဲ့ပစ္စည်းတွေထုတ်ယူနိုင်မှုဆိုင်ငန်းရှင်တွေလာရောက်စည်ရင်းပေးဖို့ဈေးကြိုတော်ဆောင်အဖွဲ့ကအောက်တိုဘာ9ရက်ကထုတ်ပြန်ထားပါတယ်။